ลามะตะเรียนปัดมารีกอกป่วยยะเล่တွေထုတ်ပြန်ကြေညာမဲ့အချိန်အတွင်းပြုလုပ်မဲ့နိုင်ငံရေးဆိုင်ရာဆန္ဒပြမှုတွေမှာပုံဖောက်ခွဲဖို့စီစဉ်သူတချို့အပါအဝင် IS အဖွဲ့နဲ့ဆက်ဆက်တဲ့အစံဖတ်သမားတွေလို့တန်ရရှိသူဒါဇင်များစွာကိုဖမ်းဆီးခဲ့တယ်လို့အင်ဒိုနီးရှားရဲတပ်ဖွဲ့ကမေလ18ရက်နေ့ကထုတ်ပြန်ခဲ့ပါတယ် အရှိတောင်အာရှနိုင်ငံတဝမ်းမှာအခုနှစ်အစောပိုင်းကစီးနင်းဖမ်းဆီးမှုတွေစတင်ခဲ့ပြီးတဲ့နောက်ထိန်းသိမ်းခံရသူ60ရှိခဲ့ပြီးမေလ10ရက်မှာပဲတန်ရရှိသူ29ဦးကိုဖမ်းဆီးခဲ့တယ်လို့ရဲတပ်ဖွဲ့ကထုတ်ပြန်ခဲ့ပါတယ်။ဖမ်းဆီးထားသူတွေကတချို့ဟာဘုံလုံးရမှာကျွမ်းကျင်သူတွေဖြစ်ပြီးဆီးရီးယားမှာဂျီဟတ်အဖွဲ့နဲ့အတူတိုက်ပွဲဝင်ခဲ့တဲ့အပြင်ပြည်ရင်းအစိုးရကွန်ရက် JADA အဖွဲ့ဝင်တွေလည်းဖြစ်တယ်လို့ရဲတပ်ဖွဲ့ကဆိုပါတယ်။နောက်ဆုံးဖမ်းဆီးခဲ့မှုဟာဧပြီလ19ရက်နေ့ကစင်ပါခဲ့တဲ့ရွေးကောက်ပွဲအတွက်တရားဝင်ရလဒ်တွေမထုတ်ပြန်ပြီးတိုက်ခိုက်မှုကိုတားဆီးနိုင်ခဲ့မှုတစ်ခုဖြစ်တယ်လို့အင်ဒိုနီးရှားရဲတပ်ဖွဲ့ရဲ့ပြောခွင့်ရပုဂ္ဂိုလ်တဦးကပြောကြားခဲ့ပါတယ်။စစ်သွေးကြွတွေဟာလူထုတက်တဲ့ဆန္ဒပြမှုတွေမှာဘုံအပြစ်ပါ
Bomaso, a mere toma, Pietelu, Jetapuega, Topiangevare. A jumper at the Malo, Tania Shidurega, Lurune, Jetapuego, Daikai Nilo, Milan Nasani Anima, Lamo, Matopo, Lurugo, Danso, Vare Lule, Taganga, Piojakevare. Lametrin Pama, Shikawe, Commission Yoshi, Apawe, Takata, Tawama, Lojoe, Tapuwe, Tongdong, Natango, Tapia, Tashi, Domelu, Diavare.